ဟုတ်ကဲ့ပါနောက်ထပ်တင်ဆက်ပေးမှာကတော့ Paris မြို့မှာရဲတွေရဲ့ဒီရက်ဆက်မှုအကြမ်းဖက်မှုကိုစန့်ကျင်တဲ့ဆန္ဒပြပွဲဖြစ်ပွားခဲ့တယ်ဆိုတဲ့အကြောင်းအရပါလူမဲလူငယ်တဦးကိုရဲတပ်ဖွဲ့ကနေနံပါတ်ဒုတ်တွေသုံးပြီးတော့ဒီအကြမ်းဖက်ခဲ့တယ်ဆိုတဲ့ဆွဆွဲချက်တွေထွက်ပေါ်လာခဲ့ပြီးနောက်မှာပြင်သစ်နိုင်ငံ Paris မြို့မှာရဲတွေရဲ့ရက်ဆက်မှုအကြမ်းဖက်မှုစန့်ကျင်ရေးဆန္ဒပြပွဲကိုတော့မတ်လ19ရက်နေ့တုန်းကပြုလုပ်သွားခဲ့တာပါParis မြို့ရဲ့ဒီရှင်ပြင်းပေါ့နော်မြို့လေရှင်ပြင်းမှာပြုလုပ်ခဲ့တဲ့ဒီဆန္ဒပြပွဲအတွင်းမှာဆိုရင်တော့လူပေါင်း 9,000 ကျော်အထိပါဝင်ဆန္ဒပြခဲ့ကြတယ်ဆိုပြီးပြင်သစ်ရဲတပ်ဖွဲ့ကနေအတည်ပြုထားခဲ့ပါတယ်ဒီဖြစ်စဉ်ကတော့ဒါမျိုးစီခွက်ဘုံနဲ့ပြစ်ခတ်ခဲ့ပြီးတော့မျက်နှာအုပ်ထားတဲ့ဆန္ဒပြလူငယ်တွေကိုရဲတွေကနေဒါမျက်ရည်ယိုဘုံနဲ့လူထုခွဲရာကနေရဲတွေနဲ့အခုလိုမျိုးဆန္ဒပြပြည်သူတွေကြားမှာဆိုရင်ရုံးရင်ဆန်ခတ်မှုတွေဖြစ်ပွားသွားခဲ့တာပါရုံးရင်ဆန်ခတ်ဖြစ်ပွားမှုအတွင်းမှာတော့ရဲနှက်ဦးရဲ့ဒီပေါ့နော်ရဲနှက်ဦးကတော့အသေးစားဒဏ်ရာရရှိခဲ့တာကြောင့်ပဲစေယုံကိုပို့ခဲ့ရတာဖြစ်တယ်။ဒါတွေပြင်ကိုပဲဆန္ဒပြသူ၃ဦးကိုတော့ဒါဖမ်းဆီးခဲ့တယ်ဆိုပြီးတော့ပြင်သစ်အာဏာပိုင်တွေကတော့ပြောပြထားတာဖြစ်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလတုန်းကလည်းဒီလိုလို့ခေါ်တဲ့အသက်22နှစ်နှစ်အရွယ်ရှိတဲ့ဒါလူမဲအမျိုးသား၁ဦးဟာရဲတပ်ဖွဲ့ရဲ့အနိုင်ကျင့်တာကိုခံခဲ့ရတယ်ဆိုတော့ချုပ်ဆွဲမှုတွေထွက်ပေါ်လာပြီးရဲ့နောက်ပိုင်းမှာတော့ Paris မြို့ရဲ့ဒီပတ်ဝန်းကျင်ပေါ့နော်စင်ကြေဘုံရပ်ကွက်တွေမှာဆိုရင်ရဲတွေရဲ့လှုပ်ထုံးလုံဤကျန်းမှုနဲ့ပတ်သက်ပြီးတော့အခုလိုမျိုးဆန္ဒပြမှုတွေကဖြစ်ပေါ်နေရလဲဖြစ်ပါတယ်ရှင့်ဟုတ်ပါတယ်ဒါတွေပြင်ဆိုရင်လည်း2005ခုနှစ်အောက်တိုဘာလတုန်းကလည်းလျှက်စစ်တအားခွဲယုံတစ်ခုထဲမှာရဲတွေကိုပုံနေရင်းနဲ့ဒီပြင်သစ်စေကျော်သက်အရွယ်ပေါ့နော်လူငယ်အုပ်ကဓာတ်လိုက်တိုက်စုံးမှုဖြစ်ပွားခဲ့တဲ့အတွက်ပြင်သစ်နိုင်ငံမှာလည်းဆန္ဒပြမှုတွေကသတင်းပတ်ချီတိကြအောင်ဖြစ်ပွားခဲ့သေးတာဖြစ်ပါတယ်ဒီချိန်တုန်းကဆိုရင်လည်းကားပေါင်း1000ကျော်အထိမီးရှို့ခံခဲ့ရပြီးတော့လူပေါင်း6000ကျော်ကလည်းဖမ်းဆီးထိန်းသိမ်းခြင်းခံခဲ့ရတယ်လို့သိရပါတယ်။ဟုတ်ကဲ့ပါဒါကတော့နိုင်ငံတကာသတင်းအကြောင်းအရာတွေကိုတင်ဆက်ပေးခဲ့တာပါ